ရှင်ကျမတို့ရဲ့မြမ TV Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျမတို့ရဲ့ Channel လေးဟာဆိုရင်စယ်ဒီတို့ရဲ့သတင်းများအမှုပညာရှင်တို့၏အတွင်းရေးသတင်းများကိုတင်ဆက်ပေးနေတဲ့ Channel လေးဖြစ်ပါတယ်ရှင်ကျမတို့ရဲ့ Channel လေးကို Subscribe မနှဲ့ရသေးဘူးဆိုရင် Subscribe နှိပ်ပြီးအားပေးခဲ့ကြပါနော်ဒီနားကခေါင်းလောင်းလေးကိုလည်းတီးပေးကြပါရှင်ကျေးဇူးတင်ပါတယ်ရှင်အားလုံးပဲမင်္ဂလာပါခင်ဗျာချစ်ပိတ်သက်ကြီးကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းတဲ့အကြောင်းအရာလေးကတော့လက်တလုံးမြမဝတ်စုံလေးတွေနဲ့ပူရီတာတွေကျူးကျင်စရာပုံလေးတွေတင်ပေးလာတဲ့ခင်ရတီတင်းရဲ့အကြောင်းလေးပဲဖြစ်ပါတယ်ခင်ဗျာအယုံမလေးလိုချစ်စရာကောင်းပြီးအမိုက်စာခနာကိုကောက်ချောင်းလာကိုပိုင်ဆိုင်ထားတဲ့တတိဆာမော်ဒယ်ခင်ရတီတင်းကိုသိကြမယ်ထင်ပါတယ်နော်မော်ဒယ်လောကကိုဝင်ရောက်တာမကြသေးပေမဲ့ပြိသက်အများပြရဲ့အပေးဝင်ရမှုကိုတဖြည်းဖြည်းရရှိလာတဲ့ကြောင်ညာတွေပါရဲကူးလာရတဲ့မော်ဒယ်လေးတယောက်ပဲဖြစ်ပါတယ်။ယောက်ျားလေးပြိသက်တွေရဲ့ဝင်ရအပေးမှုရရှိထားတဲ့သူမကတော့ဆိုရှယ်မီဒီယာလောကမှာနာမည်တစ်လုံးနဲ့ရည်တည်နေသူတယောက်လေးဖြစ်ပါတယ်နော်။သူမရဲ့မိုက်ဆက်ပုံတွေနဲ့ညှိုးအားပြင်းပြင်းဆွဲဆောင်နိုင်သူလေးဖြစ်တာကြောင့်လက်ရှိဖြစ်ပေါ်စာမျက်နှာမှာရှေးပန်းစားလူကြိုက်များကပြိသက်တွေဝင်ရနေကြတာလေးဖြစ်ပါတယ်။သူမရဲ့မိုက်စာပုံရိပ်လေးတွေကိုလူမှုကွန်ရက်ဖြစ်ဖို့ပေါ်နေအများဆုံးတင်လေးရှိတာကိုတွေ့ရပါတယ်နော်ပုံလေးတွေတိုင်းခင်ရည်သင်းတယောက်ဆွဲဆောင်မှုရှိနဲ့လမ်းလုံးနေတာလေးဖြစ်ပါတယ်သူမကတော့ဆက်စီတက်တက်ရိုက်ထားတဲ့လမ်းလုံးတဲ့ပုံလေးတွေကိုတင်ပေးလာတာပဲဖြစ်ပါတယ်ချစ်စရာအရန်ကောင်းလုံးလာတဲ့မော်ဒယ်ခင်ရည်သင်းရဲ့အလားပုံရိပ်လေးတွေကိုပရိသတ်တွေအတွက်ကျွန်တော်တင်ဆက်ပေးလိုက်ပါတယ်ခင်ဗျာ